မင်္ဂလာညနေခင်းဖြစ်ကြပါစေခင်ဗျာ။အော်တိုဘာလ9ရက်နေ့အတွက် The Nation Voice သတင်းဌာနရဲ့ညနေခင်းသတင်းတွေကိုကျွန်တော်ကိုထက်နေတူကျွန်တော်စောဖိုးခွားတို့ကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းစဉ်အချို့ကတော့ CDM တက်ကြွကြီးအပါအဝင်3ဦးစစ်ကောင်စီဘက်ကိုပြန်ကူးပြောင်းသွားတဲ့သတင်း။တော်လှန်ရေးခံယူချက်မရှိတဲ့သူတွေ CDM မှာမပါဝင်လာစေရေးစစ်မယ်လို့CDM တမတော်သားတွေကသတင်းထုတ်ပြန်လိုက်တဲ့သတင်းနဲ့မူဆယ်မှာအသက်ခံရတဲ့တရားသူကြီးရာဇာမင်းဆိုးဟာပတ်စံပေးရင်တရားခံကိုလွတ်ပေးတဲ့သူဖြစ်နေတယ်ဆိုတဲ့သတင်းတွေကိုနားဆင်ကြမှာပဲဖြစ်ပါတယ်ခင်ဗျာ။ပထမဆုံးသတင်းကိုတော့ကျွန်တော်ကိုထက်ကပြောပြပေးမှာပါ။ CDM ပြုတ်လုထားတဲ့ဗိုလ်မှူးမျိုးမင်းထွန်းဟာစစ်ကောင်စီဘက်ကိုပြန်လဲခိုလုံပြီးတဲ့နောက် CDM တက်ချက်ကြီးဇနီးနဲ့တားဖွာတက်ချက်ကြီးတို့သုံးဦးဟာစစ်ကောင်စီဘက်ကိုထပ်မံကူးပြောင်းသွားတယ်လို့ဗိုလ်ကြီးခန့်ကိုကအသိပေးလာပါဗျ။စစ်ကောင်စီဘက်ကိုထပ်မံခိုလုံသွားတဲ့တက်ချက်ကြီးဖြိုးဝေဦးနဲ့ဇနီးမက်ခင်သွဲတို့လင်မယားနှစ်ယောက်ဟာစီရီယန်တားဖွာတက်ချက်ကြီးဒေါ်စန္နာထေးနဲ့အတူ2021ခုနှစ်ကအစောပိုင်းစီရီယန်ဝင်ရောက်ထားတဲ့သူဖြစ်ပြီးနေကြားဆောင်တဲ့ BGF နဲ့ချိတ်ဆက်ကစစ်ကောင်စီဘက်ကိုပြန်ဝင်မှုထွက်သွားတယ်လို့ဗိုလ်ကြီးခန့်ကိုကသူ့ရဲ့လူမှုကွန်ရက်ကတစဉ်အသိပေးဖော်ပြထားပါဗျ။သူတို့သုံးဦးဟာအစောပိုင်းကစီရီယန်ပြုတ်လာသူတွေဖြစ်ပြီးထောက်ဖို့ပိုင်းလုတ်ကင်သွားသူတွေဖြစ်တာကြောင့် CDM UG နဲ့ PDF စတဲ့ကွန်ရက်တော်တော်များများနဲ့ပတ်သက်လုတ်ကင်ခဲ့တယ်လို့သိရပြီးစစ်ကောင်စီဘက်ပြန်လည်ကူးပြောင်းချိန်မှာသူတို့နေထိုင်ရာထိုင်းနိုင်ငံမဲဆောက်မြို့မှာရင်းနှီးသူတွေကတစဉ်ဗတ်ဆယ်သိန်းကျော်ကိုပါလင်ညာယူဆောင်သွားတယ်လို့ဆိုပါတယ်ခင်ဗျာဆက်ဆက်သတင်းတပုတ်ကတော့တော်လှန်ရေးခံယူချက်ယုံကြည်ချက်မရှိသူတွေ CDM မှာမပါဝင်လာနိုင်စေရေးစနစ်တကျစီစစ်ဆောင်ရွက်မှာဖြစ်ပြီးတော်လိုင်းအောင်မြင်နိုင်မှုအတွက်ပုံမိုကြိုးစားဆောင်ရွက်သွားမယ်လို့ပြည်သူလူထုစီအသိပေးကြောင်း CDM တပ်မတော်သားတွေကဒီကနေ့မှထုတ်ပြန်ကြေညာလိုက်ပါတယ်။ပြည်သူရင်ခွင်ပြည်သူပန်တိုင်ပြည်သူသားကောင်းအဖွဲ့ People Soldier Defense Force နဲ့ Breaking Brain Watch တို့ပူးပေါင်းထုတ်ပြန်ခဲ့တာဖြစ်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပူးပေါင်းကတော်လိုင်းအောင်မြင်ဖို့လမ်းစာဖြစ်တဲ့ CDM ကြိုးစားလက်ခံရေးနဲ့ထောက်ပံ့ရေးလုပ်ငန်းတွေကိုပြည်သူတွေရဲ့ပံ့ပိုးကူညီမှုတွေနဲ့ပုံမိုလှုပ်ဆောင်သွားမယ်လို့အသိပေးထားပါတယ်။ခမာယာ351ရာယီတက်ရင်မှုဗိုလ်မှူးမျိုးမင်းထွန်းဟာသူ့ရဲ့သဘောဆန္ဒနဲ့အညီ CDM ပြုတ်လို့ဖို့ဆက်သွယ်လာလို့လုံခြုံစိတ်ချရတဲ့နေရာကိုပို့ဆောင်ခဲ့ပေမဲ့နောက်ပိုင်းမှာစစ်ကောင်စီတက်စီကိုပြန်ရောက်သွားပြီး NUG နဲ့ CDM ကူညီထောက်ပံ့ရေးလုပ်ငန်းတွေဆောင်ရွက်ပေးနေတဲ့အဖွဲ့အစည်းတွေကိုထိုးနှက်တိုက်ခိုက်လိုတဲ့ရည်ရွယ်ချက်နဲ့အကြမ်းဖက်စစ်ကောင်စီကမဟုတ်မမှန်လိန်လယ်ဝါဒဖြန့်ဖို့အမိန့်ပေးခဲ့တဲ့အတိုင်းပြောဆိုခဲ့တာဖြစ်လို့ဗိုလ်မှူးမျိုးမင်းထွန်းကိုပြည်သူတစ္ဆာအဖောက်ပြစ်တတ်မှတ်လိုက်ကြောင်း CDM တက်မတော်သားတွေကထုတ်ပြန်ခဲ့ပါတယ်ခင်ဗျာမကွေးတိုင်းရေသကြုံမြို့နယ်ရေလေကျွန်းဒေသမင်းရွာကျေးရွာမှာအထိုင်ကျတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုလက်နက်ရိုက်ခါအင်အားလာဖြစ်တဲ့လေးစီးပါရေရင်အုပ်စုကိုအော်တိုဘာလ5ရက်နေ့ကအနီးကကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ Farmer Defense Force ကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။မင်းရွာကျေးရွာကိုလက်နက်ရိုက်ခါအင်အားလာဖြစ်တဲ့စစ်ကောင်စီရဲ့ရေရင်အုပ်စုကိုတော်လိုင်းအဖွဲ့တွေကစနိုက်ပါတွေလက်နက်ငယ်တွေနဲ့အနီးကကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ထိတွေ့တိုက်ပွဲမိနစ်30ကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကလည်းလက်နက်ငယ်တွေအပြင်40မမတွေနဲ့ပြန်လည်ပြစ်ခတ်မှုတွေပြုလုပ်ခဲ့ကတည်ဆုံးတိကိမ့်မှုအခြေအနေကိုတော့အသေးစိတ်မသိရသေးပါဘူးခင်ဗျာ။သတင်းကြော့အခါကိုကြိုဆိုတဲ့အနေနဲ့ရန်ကုန်တိုင်းခရမ်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ PDF ခရမ်းကစစ်ကောင်စီတပ်တွေရှိရာနေရာတွေကို40မမဘုံသီးတွေနဲ့ဒီနေ့မနက်ပိုင်းကပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ခရမ်း Channel ကတစဉ်ထုတ်ပြန်ပါတယ်။ခရမ်းမြို့မှာစစ်ကောင်စီတပ်ဆွဲနေရာယူထားတဲ့တစ်တောဂိတ်ကိုဒီနေ့မနက် 9:50 မိနစ်ခန့်က40မမဘုံသီးတစ်လုံး9:55 မိနစ်ခန့်မှာခရမ်းမြို့မှရဲစခန်းကို40မမဘုံသီး3လုံး9:56မိနစ်ခန့်မှာခရမ်းထွေအုပ်ရုံကို40မမဘုံသီး3လုံးလုံးနဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကထိခိုက်တိုက်ဆုံများပြားနိုင်တယ်လို့ဆိုပါတယ်ခင်ဗျာနောက်ဆုံးပြောပြပေးမယ့်သတင်းကတော့ရှမ်းပြည်နယ်မူဆယ်မြို့မှာမနေ့ညနေပိုင်းကပြစ်သက်ခံလိုက်ရတဲ့မြို့နယ်တရားသူကြီးရာဇာမင်းဆိုးဟာပိုက်ဆံပေးရင်တရားခံဖြစ်နေပါစေအမှုကခွင်းလွန်ကျွတ်အောင်ပြုလုပ်နိုင်တယ်လို့သူနဲ့နှီးဆက်တဲ့ရှေ့နေအတိုင်းဝိုင်းကသိရပါဗါးမူဆယ်မြို့လေကောင်မှာအမိမတိတနတ်သမားနှစ်ဦးကကားပေါ်ကိုတနတ်နဲ့လေးချက်ပြစ်ပြီးတက်ဖြတ်ခဲ့တာကြောင့်ပွဲချင်းပြီးတည်ဆုံသွားခဲ့တာဖြစ်ပါတယ်ရာဇာမင်းဆိုးဟာမကွေးတိုင်းရင်းနယ်ချောင်းမြို့မှာတရားသူကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့စဉ်2019ခုနှစ်အတွင်းငွေကြေးယူပြီးတရားခံကိုခွင်းလွန်ကျွတ်လွတ်စေခဲ့တဲ့အတွက်ဒေသခံတွေကဆန္ဒပြခံခဲ့ရတယ်လို့အကြတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကိုလည်းတိုင်ကြားခံခဲ့ရသူဖြစ်ပါတယ်။အမည်မသိတဲ့နတ်သမားနှစ်ဦးကဘာကြောင့်ပြစ်ခတ်ရှင်းလင်းခဲ့တယ်ဆိုတာကိုတော့မသိရသေးပါဘူး။အခုနောက်ပိုင်းတရားရုံးတွေနဲ့စစ်တပ်အလို့ကြားအမိန့်တွေချမှတ်နေတဲ့တရားသူကြီးတွေကိုတော်လိုင်းအဖွဲ့တွေကပြင်းပြင်းထန်ထန်သတိပေးနေပြီး
လက်တွေ့အရေးယူဆောင်ရွက်တာတွေကိုလည်းနိုင်ငံတော်ကဒေါ်လာရေးအဖွဲ့တွေကလှုပ်ဆောင်နေကြပါတယ်ခင်ဗျာ။နားဆင်ပြခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်ပါတွေပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမှုဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။